မိမိတို့ရဲ့ဥစားတာကောင်းမကောင်းကိုဒီလမ်းကြောင်းလေးတွေကိုအလွယ်လေးကြည့်ပြီးသုံးသပ်နိုင်ပါတယ်အသက်လမ်းကြောင်းရဲ့အောက်ခြေမှာအခွဲအခွားပုံစံအကွာအဝေးအရှိတူပေါ်မူတည်ပါတယ်ပုံမှန်ပြထားတဲ့အတိုင်းနံပါတ်1အသက်လမ်းကြောင်းအခြေကနေအခွားလေးစင်းထွက်နေတော့အသက်60ကနေစပြီးဥစားတာကောင်းပါပြီ နံပါတ်2ကတော့အသက်လမ်းကြောင်းအောက်ခြေကနေအနည်းငယ်မြင့်ရာကနေခွဲထွက်ပုံလေးကအတွန့်လေးနဲ့ဆင်းတဲ့သူတွေအတွက်ကတော့ငယ်စဉ်ဘဝတစ်လျှောက်တုံတက်တိုက်ကြားကက်ကက်အသေးအတံပင်ပန်းဆင်းရဲသလားချောက်ဆယ်ထက်မှာတော့ရက်ခတ်တာနေပါတော့လို့ပြောရမလို့ဦးစားတာစိတ်ချလို့ရပါတယ်ဒူးခြားချက်ကတော့90ကျော်အထိလူပင်ပန်းစိတ်ပင်ပန်းရပါဦးမယ်နံပါတ်3ကတော့အသက်လမ်းကြောင်းအောက်ခြေကနေအနည်းငယ်မြင့်ရာကနေ အထက်ကိုစံတက်လာမယ်ဆိုရင်နိုင်ငံခြားကံကောင်းကျိုးပေးခြင်းအစ်စ်ပူပါလာတဲ့သူပဲဖြစ်ပါတယ်ငယ်ရွယ်စဉ်အချိန်မှာပဲနိုင်ငံခြားကိုရောက်ပြီးငွေစုမိလာပါလိမ့်မယ်အသက်ကြီးတဲ့အချိန်မှာလည်းနိုင်ငံခြားရောက်နိုင်သလိုနိုင်ငံခြားထောက်ပံ့လည်းရနိုင်ပါတယ်ပြီးတော့တောင်ကုန်းလေးလိုပြန်ဆင်းသွားမယ်ဆိုရင်တော့အသက်ကြီးတဲ့အချိန်နိုင်ငံခြားကိုပြောင်းရွှေ့နေရတာမျိုးသို့မဟုတ်နိုင်ငံခြားကနေ
ပြောသည်များအောင်ဩဇာညောင်းမဲ့ဩဇာတာပါအပူရပါအောင်မယ်နံပါတ်၄ကတော့လက်ကောက်ဝတ်မှာကန့်လန့်မြင်လေးတွေများရင်များသလောက်စည်းစိမ်ဥစ္စာကြီးကျယ်ချမ်းသာပါမယ် နံပါတ် 5 ကတော့တကြောင်နဲ့တကြောင်ကြားမှာတရီကံပုံဆက်ဝိုင်းပုံလေးတောက်ပုံချက်ချီကျယ်လေးတွေပါနေမယ်ဆိုရင်တော့ပိုကောင်းတဲ့ဩဇာတာကတင့်ကိုစောက်ကြိုနေပါလိမ့်မယ်